မင်္ဂလာပါညီမလေး mình là ba Okay. ဒီလိုပေါ့နော်ညီမလေးမအားလက်တဲ့ကြတဲ့ကနေအမတို့ channel မှာ interview လေးမှာပါဝင်ပြီးဖြေကြားပေးတဲ့အတွက်အရင်ဆုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နော်ညီမလေးအနေနဲ့အမတို့ channel ရဲ့ကြီးစုသူလေးတွေကိုနည်းမိတ်ဆက်ပေးပါအောင်နော်ဟုတ်ညီမတော့ထပ်တည်ပြီပါအခုလက်ရှိမက်ဖော်လန်ပေါ့နော်ไทยแลนด์မှာရှိရဲ့เชียงรายကမက်ဖော်လန် University မှာ Business Administration major နဲ့တက်ရောက်နေပေါ့နော်ဟုတ်ပါပြီညီမလေးအမတို့ကလေထိုင်းနိုင်ငံဆိုလို့ရှိရင်ဘန်ကောက်တို့ချင်းမိုင်တို့အများဆုံးတီးကြတာလေဒါပေမဲ့ညီမလေးခုနညီမလေးနေတဲ့နေရာကိုအမတို့ကမတိသေးတဲ့လူတွေရှိရယ်ပေါ့နော်အဲ့လိုမျိုးအတွက်ပေါ့နော်ညီမတို့အဲ့ဒီမြို့လေးအကြောင်းကိုနည်းနည်းလေးမိတ်ဆက်ပေးပါလိုက်ဟုတ်ဒီဟာကတော့เชียงรายက Northern Thailand ပေါ့เนาะမြေအောင်လို့ပြောမြေတောင်ပြောပြလို့ရှိရင်တော့เชียงใหม่ရဲ့ဘေးကရက်မြို့ပေါ့เนาะเชียงใหม่เนี่ยပေါ့เชียงใหม่မြို့ရဲ့ကိုเชียงรายနေသွားရင်တော့3နိုင်လောက်မောင်းရတယ်ဒါပေမဲ့เชียงรายမြို့ထဲမှာလဲ tourist attraction နေရာအများကြီးရှိတယ်သူအဓိကကတော့ဟိုဗုဒ္ဓဘာသာထွန်းကားတဲ့နိုင်ငံဖြစ်တဲ့အတွက် temple တွေရှိတယ်ပြီးတော့တော်တော်လှတဲ့နေရာလေးရှိရယ်နေမျိုးဆိုတော့လေမြန်မာလိုဆိုလို့ရှိရင်သူကပြင်ဦးလွင်တို့ရှမ်းပြည်ဘန်နယ်နဲ့ culture ရာသီဥတုပေါ့နော်ဆင်နဲ့အဲ့တော့ဒီပတ်ဝန်းကျင်လေးတွေက resort များတယ်ဟိုဘန်ကောက်တို့ဘာလို့မှာနေတဲ့သူတွေဆိုလို့ရှိရင်သူအားလက်ရက်ဆိုလို့ရှိရင်လာပြီးတော့ခရီးထွက်အပန်းဖြေတာများတဲ့နေမျိုးလို့ပြောမှာပေါ့နော်အမဟုတ်ပြီညီမလေးဟိုနေလို့ထိုင်လို့ရောကောင်းလာရင်အဲ့လိုရာသီဥတုတို့အစားအသောက်တို့ရောပေါ့နော်အဲ့လိုမျိုးနေလို့ကောင်းလားဆိုတော့ကောင်းတယ်ဒါပေမဲ့ဒါတောင်ပေါ်ဒေသဆိုတော့အေးရင်တော့လေဟိုနည်းနည်းအေးအေးပူရဲပေါ့နော်ဒါပေမဲ့ပူလာလို့ရှင်လေနေနဲ့နီးတော့လေတောင်ပေါ်ဆိုနည်းနည်းပူပူရဲစားတော့ကတော့ညီမရောက်ရောက်ချင်းတော့ကတော့တိတ်ပြီးတော့အဆင်မပြေဘူးအစားလေညီမဟိုဆက်ဆက်ပေါ့နော်ရန်ကုန်မှာတော့ညီမထိုင်းစာအရင်ကြိုက်အများရန်တင်မောတီတောင်တို့ပါပဲသွားစားရဲကွတ်တီကိုသွားစားရဲဒါပေမဲ့ဒီရောက်တော့အဲ့ဟာကြီးစားကြည့်ရပေါ့နော်ဘတူအဆင်မပြေဘူးဒီမှာဟိုညမမှာစားခဲ့တဲ့အရာဒါမဟုတ်ဘူးแต่ตะจ้าริอายไปได้ไอ้โลမျိုးสู้ว่าตึกซ้ามากาวบ่เนาะฮะแล้วပြီးတော့ညီမတို့ဥမာစားနေကြဟိုဟာမျိုးပေါ့เนาะတင်မောတီတောင်းနေပါလေဆိုတိတ်ပြီးတော့ဒီမှာပေါ့ပေါ့မများမတွေ့ဘူးအဲ့တော့ဟိုစားကြည့်လိုက်လို့ရှင်ကိုအကြိုက်နဲ့မတွေ့ရည်များတယ်ပေါ့เนาะဒါပေမဲ့တဖြည်းဖြည်းနဲ့နေသားကြလာတော့ကျတော့ဘယ်ဆိုင်လေးစားကောင်းလဲသိတာပေါ့ចောင်းထဲမှာကန်တင်းနဲ့အများကြီးရှိရပြီးတော့ဟိုမြန်မာလိုပြောတတ်တဲ့ဆိုင်၃ဆိုင်လောက်ရှိတယ်ပေါ့နော်ဟိုရှမ်းဆိုင်တွေပါအဲဆိုမြန်မာလိုပြောတတ်တယ်အဲ့ကြတော့အဲ့ဆိုင်လေးတွေမှာစားလို့ရှိရင်တော့ဟိုကိုကြိုက်တယ်လို့လေးပြောလို့ရအဆင်ပြေရอ๋อเอตูรู้จ้ะรอမြန်မာအရသာနဲ့နီးလာပေါ့เนาะနီးဆက်လာအဲ့လိုမျိုးအရန်တော့မနေဘူးဘာလို့ဆိုသူတို့ကအထိုင်းမှာရောင်းနေရဖြစ်တဲ့အတွက်မြန်မာလိုမချက်ဘူးပေါ့နော်ထိုင်းလိုပဲချက်တာအမေဟိုနည်းနည်းပေါ့နော်ထိုင်းစစ်စစ်တွေရောင်းလာတဲ့ဆိုင်တော့နည်းနည်းတော့ပို့ပြီးတော့စားလို့ဟိုကဖြစ်အောင်လို့လုပ်ပေးရရှင့်ဟိုမြန်မာဆိုလို့ရှိရင်လေဟုတ်ပါပြီ။တခြားပေါ့နော်ဒီအစားအသောက်ပဲမဟုတ်ပဲနေပေါ့နော်ဒီဟိုကိုယ်နိုင်ငံမဟုတ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီယဉ်ကျေးမှုအရာလဲกว่ามาပေါ့နော်ယဉ်ကျေးမှုအရာလဲရှိမယ်ဒီ language ပိုင်းလဲရှိမယ်ပေါ့နော်အဲ့လိုအခက်အခဲမျိုးတွေရောကြုံတွေ့ခဲ့ရလားယင်ညီမလေးနေ language ပိုင်းကတော့အခက်အခဲရှိတယ်။ဘာဖြစ်လို့လဲဆိုတော့ဟိုဟိုလိုမျိုးဖွံ့ဖြိုးတိုးတက်တဲ့ဟိုအရန်တိုးတက်တဲ့ဘန်ကောက်လိုမျိုးမဟုတ်တဲ့အတွက်နေဖြစ်တဲ့အတွက်နေကန်အများစုကသူတို့အေးချမ်းချမ်းပေါ့နော်တောင်ယာလောက်တဲ့သူတွေဖြစ်တယ်အဲ့အတွက်ဟိုဘာသာစကားအနေနဲ့အင်္ဂလိပ်စာကိုဟိုအရန်ကျွမ်းကျင်မှုမရှိရမျိုးတွေမှာရှိရပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်တော့ကိုကပြောရဆိုရတာအခက်အခဲနည်းနည်းရှိတယ်ဒါပေမဲ့ညီမတို့ကတော့အဓိကနေတဲ့နေရာတက္ကသိုလ်ကျောင်းဝင်ထဲမှာပဲနေတက္ကသိုလ်ကျောင်းဝင်ထဲမှာပဲစားတာဖြစ်တဲ့အတွက်ဟိုအများစုကတော့အင်္ဂလိပ်လိုနားလည်ကြတယ်နောက်ပြီးတော့ဘာသာစကားအနေနဲ့ဆိုလို့ရှိရင်သူတို့တရုတ်နည်းနည်းဟိုသုံးတယ်ပေါ့နော်သုံးတယ်ဆိုတာထက်ညီမတို့သူတို့ထိုင်းအများစုကဒီမှာတရုတ်မိသားတက်ကြတာများတယ်ပေါ့နော်သူတို့တရုတ်မိသားဆိုလို့ရှိရင်လည်းသုံးလေးမျိုးရှိရယ်အဲ့ဟာတက်ကြရယ်ဆိုတရုတ်လိုမျိုး basic လောက်ကပြောတက်ကြတယ်အဲ့တော့ကိုကတရုတ်လိုတက်ထားလို့ရှိရင်တော့ဟိုတပန်းတာတယ်ပေါ့နော်တချို့ဆိုလို့ရှိရင်အင်္ဂလိပ်လိုနားမလည်ဘူးဒါပေမဲ့တရုတ်လိုမျိုးပြောလို့အဆင်ပြေတယ်ဟိုဒါနယ်ဇက်ပေါ့နော်ညီမတို့ကနယ်ဇက်မြန်မာထိုင်းလာဝပေါ့နော်နယ်ဇက်ဖြစ်တဲ့အတွက်ဒါပေမဲ့တရုတ်ဘက်က culture တွေနဲ့အများကြီးလွှမ်းမိုးမှုရှိရယ်ပေါ့နော်အဲ့တော့ဟို language ပိုင်းအနေနဲ့ကတော့ဟို English Chinese Thai သုံးတယ်လို့ပြောလို့ရရှင့်ဒါပေမဲ့အခုမြန်မာကျောင်းသားလည်းများတော့မြန်မာလိုလည်းတော်တော်သုံးကြပါတယ်ညီမလေးကြတော့ဗမာလိုနဲ့အင်္ဂလိပ်လိုပြောတာပေါ့ဟုတ်ညီမ
မာလိုရဲ့အင်္ဂလိပ်လိုရဲ့မြန်မာတရုတ်လိုလည်းနည်းနည်းရတော့တရုတ်လိုလည်းသူတို့နဲ့ပေါ့နော်သွားလာပြောဆိုဆက်ဆံတော့ပြောလို့အဆင်ပြေရှင့်ဘာလို့ဆိုတချို့ပေါ့နော်ဟိုကျောင်းသားပဲဒါပေမဲ့အင်္ဂလိပ်လိုသိပ်ပြီးတော့မကျွမ်းကျင်ဘူးပေါ့နော်ထိုင်းကျောင်းသားတရုတ်မေဂျာတက်တယ်ဆိုသူတို့အင်္ဂလိပ်လိုမကျွမ်းတော့ဘူးအဲအဲ့လိုဆိုလို့ရှင့်သူတို့နဲ့တော့အင်တရုတ်လိုနည်းနည်းပြောရမှာရှိရှင့်ဟုတ်ကဲ့ပါဟုတ်ကဲ့ပါညီမလေးအမတို့ကလေဒီလူတော်တော်များများပေါ့နော်ထိုင်းနိုင်ငံကိုရွေးပြီးဆိုလို့ရှိရင်အများဆုံးဘန်ကောက်တို့ပါတို့ကိုရွေးပြကြတယ်ပေါ့နော်ကျောင်းတက်ဖို့အတွက်ဆိုလို့ရှိရင်ညီမလေးအနေနဲ့ဒီမြို့လေးကိုဘယ်လိုသိပြီးတော့ဘာကြောင့်ရွေးပြသွားလဲဟုတ်ညီမကရွေးပြတာတော့အဓိကစဉ်းစားတာကဟိုကိုက middle class family ကဖြစ်တဲ့အတွက်ညီမအရန်ကြီးပေါ့နော်အရန်ကြီး high class ဟာမတက်နိုင်ဘူးအဲ့ဒီအတွက်ဟိုအရင်ဆုံးက budget ကိုစဉ်းစားဖြစ်တယ်ပြီးတော့ဟိုကိုရမယ်ပေါ့နော်quality education ပေါ့ဒီ education quality ကကိုပေးရဲ့ဟိုဟာနဲ့ပြန်ပြီး fair ဖြစ်မလားဆိုတာရယ်ပြီးတော့ဟိုကိုကဘယ်လိုမျိုးနေရာမျိုးမှာနေချင်လဲဆိုတာရယ်ပေါ့နော်ညီမကတော့အရင်ကတည်းကငယ်ကတည်းကရန်ကုန်မှာပဲနေလာတာဖြစ်တဲ့အတွက်နေဘက်လေးဆိုအရန်သဘောကျရယ်ပေါ့နော်ငါဒီလိုနေရာမျိုးမှာဟို3-4လောက်နေရရင်ကောင်းမယ်လို့အရင်ကအမြဲတွေးမိရယ်အဲ့တော့ចောင်းရှာတော့လည်းဘန်ကောက်ကြီးပဲမဟုတ်ဘဲနဲ့တခြားနေစိတ်စားစိတ်လည်းတက်တာရယ်ပြီးတော့ဟိုចောင်းကလည်းပေါ့နော် international မိရယ်ပေါ့နော်ပြီးတော့ဟိုသွားရလာရတာရောအဆင်ပြေရယ်ဆိုတဲ့ဟာမျိုးလေးတွေကိုညီမရွေးပြီးရှာပြီးတယ်ပြီးတော့ကိုတက်ချင်တဲ့မိချာနဲ့ kait ညီတဲ့ဟာလေးပေါ့နော်အဲ့မှာဒီเจ้าပေါ့နော်ဒီเจ้าကိုသွားတွေ့တော့ညီမရှောက်ဖြစ်သွားရှင့်ဟုတ်ကဲ့ပါညီမလေးညီမလေးတက်နေတဲ့မေဂျာနဲ့ပေါ့နော်မြန်မာနိုင်ငံမှာတက်ခဲ့တဲ့မေဂျာလေးနဲ့ပေါ့နော်အတူတကွလေးရှင်းပြပေးပါအောင်နော်ဒီအားနဲ့ဆက်ဆက်ပြီးတော့သွားရတာလားပေါ့ဆိုရင်ညီမမဆက်ဆက်ဘူးရှင်ညီမကအရင်ကရန်ကုန်တက္ကသိုလ်မှာတက်တာပေါ့နော်ရန်ကုန်တက္ကသိုလ်မှာညီမစာပေပိုင်းယူထားတာပေါ့နော်စာပေပိုင်းတစ်နှစ်တော့တင်ပြီးသွားပြီပေါ့တင်ပြီးသွားတော့မှနားလိုက်ရနားလိုက်ရပြီးတော့မှဒီမှာလာတက်ဖြစ်ဖို့စိတ်ကူးမိရပေါ့နော်ဒီမှာကျတော့ညီမ business ပေါ့နော်စီးပွားရေးပိုင်းပြောင်းလိုက်တယ်အဓိကကဒါကလက်တွေ့ကျကျပြောရလို့ရှင်တော့ညီမရန်ကုန်မှာတက်ခဲ့တဲ့ဟာကစာပေပိုင်းဖြစ်တဲ့အတွက်ပြောရရင်အလုပ်ပေါ့နော်ခွတ် career ပိုင်းမှာနည်းနည်းခက်ခဲမှုရှိရပေါ့နော်အဲ့ဟိုကိုကအခုကျတော့တခြားနိုင်ငံကိုလည်းလာတက်တာဖြစ်တဲ့အတွက် career opportunities ကောင်းတာကိုပဲရွေးมาဖြစ်มาလေတပိုင်းပေါ့နော်ဟုတ်ကဲ့ပြီးတော့ business ကကျတော့ကျယ်ပြန့်နေပေါ့နော်ကျယ်ပြန့်နေကိုကဟိုဖယ်လိုင်းသွားချင်ချင်းပေါ့နော်ဥပမာ marketing သွားမလား accounting သွားမလား managing သွားမလားပေါ့နော်အဲ့လိုမျိုးတွေကျယ်ပြန့်တော့ရွေးစရာတွေပေါ့နော်နောက်ပိုင်းမှာလမ်းတွေလည်းများတယ်ပြီးတော့ညီမလည်းဟိုဂျားထဲမှာပေါ့နော် covid ပိတ်တဲ့ဂျားထဲမှာအလုပ်လေးလုပ်ဖြစ်တယ်အဲ့ဒီအလုပ်လေးညာနေပြီးတော့ဒီ business နဲ့ management အပိုင်းကိုနည်းနည်းလေးစိတ်ဝင်စားလာအောင်ပေါ့နော်ဒီအလုပ်တွေကနေဆက်ဆက်ပြီးတော့အဲ့ဒီအတွက်ဒီ major ကိုရွေးပြစ်သွားအောင်ရှင်းစာပေပိုင်းကတော့ပြန်မယူပြစ်လိုက်ဘူးပေါ့နော်အဲ့တော့ညီမလေးကိုခုထိနားထောင်ရသလောက်ပေါ့ညီမလေးဒီမျိုးအရန်သဘောကျနေရပေါ့ပေါက်တယ်ပေါ့နော်အဲ့တော့ညီမလေးအားလက်တဲ့အချိန်မှာပေါ့ဘယ်နေရာလေးတွေကိုသွားပြစ်လဲ။အမှန်တိုင်းပြောရင်တော့မသွားပြစ်ဘူးညီမတက်ကတူထဲမှာပဲနေရ။ဘာလို့ဆိုဒီသူတို့ကလေမျိုးကလည်းနေမျိုးဖြစ်တဲ့အတွက်သူတို့တနေရာနဲ့တနေရာသွားဖို့နည်းနည်းဝေးရပေါ့နော်။ဝေးရဟိုအကျယ်ကြီးပဲပေါ့tourist attraction နေရာတွေကတော့အများကြီးရှိတယ်။ညီမသွားတော့သွားပြီးသွားပြီပေါ့နော်။ចောင်းက international students တွေကိုလိုက်ပို့ပြီးရဲ့ trip နဲ့သွားတာအဲ့ဒါနဲ့သွားပြီးသွားပြီ။ဒါပေမဲ့မျိုးရဲဆိုလို့ရှိရင်ကုန်တိုက်တွေပါပြီးတော့နှစ်ခေါက်သုံးခေါက်လောက်သွားဖြစ်တယ်ပေါ့နော်။ဒီအဓိကကတော့တက္ကသိုလ်ထဲမှာပဲနေဖြစ်တဲ့အကြောင်းကသူတို့က students တွေအတွက်လိုအပ်သမျှဟာအကုန်လုံးတက္ကသိုလ်ထဲမှာတစ်ခါတည်းရအောင်လို့ provide လုပ်ပေးထားတယ်။အဲ့ဒါတကူကတော်တော်အဆင်ပြေရပေါ့နော်။ညီမတို့ဘာလို့လို့အပြင်ထွက်ဆရာမလို့ကျောင်းထဲမှာအကုန်ရှိရဲ။စားစရာတောက်စရာရောပြီးတော့ညီမတို့ဟိုဖုန်းနေပါတယ်ဝယ်ဖို့ပြင်ဖို့အဲ့လိုမျိုးနေရာတွေကအစားပေါ့နော်။အကုန်လုံးရှိရရှင်ဟုတ်ပေါ့အဲ့တော့ပြောရရင်တော့မသွားပြစ်ဘူး။ဟိုအဓိကသွားပြစ်တဲ့နေရာဆိုလို့ရှင်တော့ library ပေါ့နော်။အခန်းမှာနေလို့ရှိရင်အရင်ပြင်းတယ်ပေါ့အလုံးမဖြစ်ဘူးအဲ့တော့ library သွားနေဖြစ်တယ်ပြီးတော့ canteen ပေါ့နော်မဟုတ်အရင်သစားပါတယ်ဟုတ်ပါပြီ